အားလုံးပဲမင်္ဂလာပါဒီနေ့တော့ဒီစပြီးတော့ Python လေ့လာမယ့်လူတွေသို့မဟုတ် programming ကိုစလေ့လာမယ့်လူတွေဆိုတာထက် programming ရေးပြီးတော့အတိုင်းအတာတစ်ခုထိရေးတဲ့အကျင့်ရှိနေပြီအလေးအကျင့်ရှိနေပြီဆိုတဲ့လူတွေအတွက်ရည်ရွယ်ပြီးတော့ဒီ video လေးကိုလုပ်ပေးချင်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က program တွေစရေးတယ်ပေါ့နော် program တွေစရေးတဲ့အခါမှာ program ကရေးနဲ့တချို့ function တွေကအရန်ကြီးကြာနေတာမျိုးကိုကြုံမှုကြပါလိမ့်မယ်တွေ့မှုကြပါလိမ့်မယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့ဘာလို့ပြောလေးသုံးလုံးလေးရှိတယ်လဲဆိုတော့ programmer တွေက time complexity လို့ပြောလေးရှိတယ်ဘာလို့ time complexity ဖြစ်တယ်လို့ပြောတာလဲဆိုတာကိုနားထောင်ကြည့်ရအောင်เนาะအဲ့တော့ program တစ်ခုရဲ့ဒီ efficiency ဖြစ်မဲ့ဖြစ်ကို time complexity တဲ့တိုင်းနေပေါ့ဘာဖြစ်လို့ time complexity လို့သုံးဆွဲကြတာလဲဆိုတာကိုကြည့်အောင်အဲ့တော့ how long does it take to run your algorithm တစ်ခုကို run တဲ့အခါမှာဘယ်လောက်ကြာသလဲဒါဆိုရင်သိတာတယ်เนาะဘယ်လောက်ကြာလဲဒါပေမဲ့အဲ့ဒီဘယ်လောက်ကြာလဲဆိုတာကဘယ်ဟာတွေပေါ်မှာမူတည်တာလဲဆိုတော့ကိုယ့်ရဲ့ computing power ကိုယ့်ရဲ့ computer ရဲ့ computing power မှာမူတည်တယ်ဒါကဒီ computer မှာကိုက test ဘယ်နှခုလောက်ကို parallel run နေတာတော့เนาะဒီတစ်ခုတည်းကိုပဲလုပ်တာလားဒါတွေပေါ်မှာလည်းမူတည်တယ်သုံးတဲ့ programming language တွေပေါ်လည်းမူတည်တယ်ရေးထားတဲ့ program complexity ပေါ်မှာမူတည်တယ်လို့ data size တွေပေါ်မှာလည်းမူတည်တယ်ပေါ့เนาะအချိန်ကြာမြင့်ခြင်းကိုတိုင်းတဲ့အခါမှာအဲ့ဒီခါကျတော့အချိန်ကြာမြင့်ခြင်းကိုတိုင်းမဲ့အစားဘာကိုတိုင်းတာလဲဆိုတဲ့အခါကျတော့တကယ်လို့ဒီ program ကို run လိုက်တယ် data size ခက်သေးသေးကို run တဲ့အချိန်မှာတော့ program တိုင်းကမြန်တာပဲလीเนาะပြဿနာသိမရှိဘူးအဲ့ data size တွေကြီးလာတဲ့နဲ့အများ program ကပို့ပြီးတော့ဘယ်လောက်ကြာသွားသလဲเนาะအဲ့ဒီဟာကိုတိုင်းတာအဲ့ဒါဆိုတော့ data size များလာတာနဲ့အများသူ့ရဲ့ကြာမြင့်ချိန်ကဘယ်လိုမျိုးတက်သွားတာလဲပေါ့အဲ့တော့ how does the runtime of this time function ကို grow ပေါ့နော်အဲ့ဆိုအဲ့ဒါလေးနဲ့တိုက်တာတယ်အဲ့ဒါလေးနဲ့တိုက်တာဆိုတော့ဥပမာလေးနဲ့ကြည့်ရအောင်ပထမဆုံးဒီဟာ linear search လုပ်တယ်ပေါ့နော်linear search လုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့က list တစ်ခုပေးထားတယ်အဲ့ list ထဲမှာပါတဲ့ number ကိုရှာခြင်းတယ်ပေါ့နော်အဲ့တော့အဲ့ number ကိုရှာဖို့အတွက်အခုဒီမှာ function လေးတစ်ခုရေးထားတယ် algorithm လေးတစ်ခုရေးထားတယ်ပေါ့ရေးထားတဲ့အခါမှာဒီ algorithm ကဘယ် method ကိုဘယ်လိုဟာကိုသုံးထားတာလဲဆိုတော့ linear search method ကိုသုံးထားတယ်ဆိုလိုတဲ့သဘောကဒီကဏ္ဍထဲမှာရှိတဲ့ဒီ list ထဲမှာရှိတဲ့ကဏ္ဍတိုင်းကိုသူကကိုရှာခြင်းတဲ့ number နဲ့နှိုင်းယှဉ်ကြည့်မယ်ရှာခြင်းတဲ့ number ကိုရှာတွေ့သွားပြီဆိုတော့သူကရက်လိုက်မယ်ပေါ့နော်ဆိုတော့ဒီ program လေးရဲ့ကြာခြင်းကိုတိုင်းတာတော့မယ်ဆိုရင်စဉ်းစားကြည့်အောင်အဲ့တော့ဒီမှာသိကြတယ် obviously ကအချက်နှစ်ချက်ပေါ်မှာမူတည်မယ်ပေါ့နော်အဲ့တော့တကယ်လို့ဒီ list data science list ကဒီထဲမှာရှိတဲ့ element အရေးအတွက်များလေဘာဖြစ်မလဲ program ကပို့ပြီးတော့ကြာလေဖြစ်မှာပေါ့နော်ပို့ပြီးတော့ကြာလေဖြစ်မှာပေါ့နောက်တစ်ခုကကျတော့ကိုရှာခြင်းတဲ့ number ကဒီ list ရဲ့ဘယ်နားမှာရှိတယ်လဲဆိုတာပုံမှာလည်းမူတည်မှာပေါ့နော်အဲ့တော့ဒီ loop တစ်ခါပတ်လိုက်တိုင်းဘာလုပ်ရလဲဆိုတော့နှိုင်းရှင်တဲ့လုပ်ကိုလုပ်တယ် comparison ကိုအလုပ်လုပ်တယ်ပေါ့နော်အဲ့တော့ comparison အတွက်ကြာချိန်တစ်ခုရှိမှာပေါ့အဲ့တော့ကြာချိန်တစ်ခုတည်ဒါပါတော့0.01 second ပေါ့နော်ကြာလိုက်မယ်အဲ့တော့ဒီ iteration တစ်ခါလုပ်တိုင်းသူတစ်ခါနှိုင်းရှင်တဲ့အခါမှာဒီလောက် second ကိုကြာတယ်ပေါ့အဲ့တော့ iteration ဘယ်နှခုလုပ်မလဲ iteration ဘယ်နှခုလုပ်မလဲအဲ့တော့တကယ်လို့ကိုရှာခြင်းတဲ့ number ကဟို list ရဲ့နောက်ဆုံးမှာဖြစ်နေခဲ့တယ်ဆိုလို့ရှိရင် iteration ဒီဘယ်လောက်လုပ်ရမလဲဆိုတော့ n အကြိမ်ရေးအတွက်ဒီ list ထဲမှာရှိသော element အလုံးရေအတွက်တိုင်း run ရမှာဖြစ်တယ် okay တကယ်လို့ပထမဆုံးနေရာမှာရှက်တွေ့တယ်ဆိုလို့ရှိရင်တော့တစ်ချိန်ပဲပတ်ရမှာပေါ့နော်အဲ့တော့ဘာကိုတွေ့ရလဲဆိုတော့ worst case scenario နဲ့ဒီအဆိုးအဆုံးအခြေအနေနဲ့နှိုင်းယှဉ်စဉ်းစားကြမယ်ဆိုလို့ရှိရင်သူဒီဘာဖြစ်မလဲဒီ algorithm တစ်ခုကို run ဖို့အတွက်ကြာချိန်ဒီဘယ်ပေါ်မှာမူတည်တယ်လဲဆိုတော့ number of elements ဒီ list ထဲမှာရှိနေသော element အလုံးရေအတွက်ပေါ်မှာမူတည်ပါလိမ့်မယ်အဲ့တော့ element အလုံးရေအတွက်များလေအချိန်ကလည်းမြင့်တက်သွားလေဖြစ်မယ်အဲ့တော့ဘယ်လိုတွေးနိုင်လဲဆိုလို့ရှိရင်ဒီ program လေးကိုစမ်းကြည့်လို့ရှိရင်ဒီမှာတွေးလို့ရပါလိမ့်မယ်အဲ့တော့အချိန်အလုံးရေအတွက်များတာနဲ့များသူ့ရဲ့ကြာချိန်ဒီလေ linearly မြင့်တက်သွားတာကိုတွေးလိမ့်မယ်ဒီလို time complexity တွေကိုဖော်ပြဖို့ရအတွက် programmer တွေကဘာနဲ့အသုံးပြုလေ့ရှိလဲဆိုတော့ big O notation ကိုအသုံးပြုလေ့ရှိပါတယ်တခြားတွေလည်းရှိသေးတယ်ပေါ့နော်ဒါပေမဲ့ဒီသင်ခန်းစာမှာတော့ big O notation ကိုမိတ်ဆက်ပေးချင်ပါတယ်
big O notation ကိုဖော်ပြတဲ့အခါမှာ big O ပေါ့နော် capital O big O parenthesis ကိုစားခွင့်မိနဲ့အဲ့ထဲမှာကဏ္ဍလေးနဲ့ဖော်ပြလေးရှိတယ်ဒါ time complexity ကိုဖော်ပြတာအဲ့တော့ကိုယ့်ရဲ့ algorithm ကelement size ပေါ်မှာမမူတည်ဘူးဟလာဒီ number of elements ကဘလောက်ပဲဖြစ်နေသူဒီ constant ပဲဖြစ်နေတယ်ဆိုလို့ရှိရင်တော့ O of 1နဲ့ပြလေးရှိတယ်ခုနဥပမာပေးခဲ့တဲ့ပုံစံလိုမျိုးအချိန်ကဖြည်းဖြည်းချင်းမြင့်တက်သွားတယ်เนาะဒီ number of elements များတာနဲ့အမျှတိုင်းကလည်းမြင့်တက်သွားတယ်ဆိုလို့ရှိရင် O of n လို့ရေးလေးရှိတယ်အဲ့ဒီလိုမဟုတ်ဘဲနဲ့တက်သွားတဲ့အချိန်ဒီဟလာ corrected နဲ့ square နဲ့တက်သွားတယ်ဆိုလို့ရှိရင်ဒီမှာ n အရေအတွက်တက်လာတာနဲ့မျှသူက n square နဲ့မြန်ပေါ့ပို့ပြီးတော့ခက်တွတ်တက်သွားတယ်ဆိုလို့ရှိရင်ကြတော့ O of n square နဲ့ပြလေးရှိတယ်ဒါ Biot notation ရဲ့အသုံးအနှုန်းလေးတွေပါအဲ့တော့ constant time ရဲ့နမူနာလေးကိုကြည့်ရအောင်ဒီပုဒ်စာမှာဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်လဲဆိုတော့ input တွေပေးလိုက်တာမှန်ပေမဲ့သူဒီလုတ်တဲ့အလုပ်က assign ဆုပ်တဲ့တစ်ခုပဲ today equal to 0ဆိုပြီးတော့ assign ဆုပ်လိုက်တယ်တန်ဖိုးတစ်ခုကို assign ဆုပ်လိုက်တယ်ပေါ့နော်ဒီစာကြောင်းလေးကိုလုပ်တယ်အဲ့တော့ဘလောက်ပဲဒီ element အရေးအတွက်ဘယ်လိုပဲဖြစ်ဖြစ် element အရေးအတွက်များသည်ဖြစ်စေနည်းသည်ဖြစ်စေသူရဲ့သွားမဲ့ကြာချိန်ဒီတစ်ခုလည်းပဲဘာလို့ဆိုတော့သူက element အရေးအတွက်မှာမမုံတည်တော့နော်အဲ့ဒါဆိုရင်သူဒီ constant time ဖြစ်မယ်ဒီ program လေးကိုကျွန်တော် Python မှာ run ကြည့်တဲ့အခါမှာ constant time ဒီ0လောက်ဖြစ်နေမယ်နော်အဲ့တော့တချို့ program မှာrun ကြည့်လိုက်တဲ့အခါမှာ time ဒီ2 second လည်းဖြစ်နိုင်တယ်1 second လည်းဖြစ်နိုင်တယ်0.001 second လည်းဖြစ်နိုင်တယ်အခုကျွန်မပုတ်စာလို့0000 secondနော်0.000 second ဒါမျိုးလည်းဖြစ်နိုင်တာပဲဒါပေမဲ့သူ့ကိုဖော်ပြတဲ့အခါမှာကျွန်တော်တို့ဘယ်လိုဖော်ပြလေးရှိလဲဆိုတော့ O of 1 constant time လို့ရည်ညွှန်းပြီးတော့သုံးဆွဲလေးရှိကြတယ်နော် okay အဲ့တော့ခုနက linear အတိုင်းဆိုလို့ရှင်เนาะရှင်းပြခဲ့ပြီးဖြစ်တဲ့ O of n ပေါ့เนาะအဲ့တော့အခုနောက်တစ်ပုတ်ရှင်းပြချင်တာက bubble solve okay sorting algorithm အလွယ်ကူဆုံး sorting algorithm ပေါ့เนาะအကောင်းဆုံးလို့မဆိုလိုပါဘူးဒါပေမဲ့အလွယ်ဆုံးပေါ့เนาะတကယ်အခြေခံကြဆုံး algorithm အဲ့တော့ဒီ bubble solve ကဘာလုပ်တာလဲဆိုလို့ရှိရင်ဟလာဒီ bubble solve နဲ့ပတ်သက်ပြီးတော့ကျွန်တော်ပြီးခဲ့တဲ့ video တုန်းကလည်းပြောပြခဲ့တယ်เนาะ algorithm ကိုရှင်းပြတော့ပြောပြခဲ့ပါတယ်အဲ့တော့ bubble solve ကဘာလုပ်လဲဆိုလို့ရှိရင်သူရဲ့ list ထဲမှာရှိနေတဲ့ကဲ့ရဲ့ရှိနေတဲ့ element နှစ်ခုလုံးနှိုင်းယှဉ်ကြည့်တာပေါ့အဲ့တော့ element နှစ်ခုလုံးဒီ wrong order ဖြစ်နေတယ်ဆိုလို့ရှိရင်သူ့ကိုဘာဖြစ်လဲဆိုတော့ switch လုပ်သွားတာပေါ့เนาะအဲ့ဒါဒီ bubble solve ရဲ့သဘောတရားဖြစ်တယ်အဲ့တော့ bubble solve ကိုဒါ Python မှာရေးထားတဲ့ program ဖြစ်ပါတယ်အဲ့တော့ bubble solve ကိုလုပ်ဖို့အတွက်ဆိုလို့ရှိရင်သူက looping ကို2ကြိမ်ပတ်ရပါတယ်ပထမတစ်ချိန်မှာရှိသမျှ element တွေကတစ်ခုချင်းစီသူကကြည့်သွားမှာပေါ့နော် element 1ကနေ element 2 3 4 n ထိသွားမယ်အဲ့တော့ပထမ element နဲ့ဒုတိယ element ကိုစပြီးတော့နှိုင်းရှင်းမယ်အဲ့တော့ပထမ element number 1အတွက်ကျန်တဲ့ကောင်အကုန်လုံးနဲ့နှိုင်းရှင်းကြအောင် element 2 element 3 element 4 element 5 and so on ပေါ့နော်အဲ့တော့တကယ်လို့ element 1နဲ့ element 2မှာနှိုင်းရှင်းကြည့်မယ်နှိုင်းရှင်းတာဒီအလုပ်တစ်ခုလုပ်ရတယ်အဲ့လိုနှိုင်းရှင်းတဲ့အခါမှာဆိုလို့ရှိရင်နှိုင်းရှင်းချက်ကဟလာအတဲ့အတိုင်းဖြစ်နေတယ်ဆိုရင်တော့ပြဿနာမရှိဘူးတကယ်လို့နှိုင်းရှင်တဲ့ဟာကပြောင်းပြန်ဖြစ်နေတယ်ပေါ့နော်ကဏ္ဍကဒုတိယ element ကပထမ element နဲ့ငယ်နေခဲ့တယ်ဆိုရင်ဘာလုပ်ဖို့လိုလဲဆိုတော့ swap လုပ်ဖို့လိုတယ်နှစ်ခုပေါ့အဲ့တော့ဘာလုပ်တာလဲနှိုင်းရှင်တာတစ်ခုရှိမယ်သူကိုတခါ swap လုပ်တာရှိမယ်ပေါ့နော် swap လုပ်ပြရအဲ့တော့ဒီ program ကို run လိုက်တဲ့အခါမှာဆိုလို့ရှိရင်ဘယ်လောက်ကြာမလဲပေါ့နော်ဘယ်လောက်ကြာမလဲအဲ့တော့ worst case scenarios ဖြစ်သွားတယ်ဆိုလို့ရှိရင်သူဒီဘာလုပ်ရမလဲတခုမှ sorted မဖြစ်နေဘူးအားလုံးက reverse order နဲ့ဖြစ်နေတယ်လို့စဉ်းစားကြည့်တယ်ဆိုလို့ရှိရင်တော့သူဒီဘာဖြစ်ရမလဲဆိုတော့ပထမဟာအတွက် n ချိန်ရှိမယ်ဒုတိယဟာအတွက် n-1 ချိန်ရှိမယ်အဲ့တော့သူရဲ့ပတ်နေရတဲ့အချိန်ကြီးအတွက်ဒီ n into n-1 by 2လို့ပြောလို့ရတယ်အဲ့တော့ဒီဟာကို Biot notation နဲ့ပြတဲ့အခါမှာ O of n square နဲ့ပြလိမ့်ရှိတယ်ဒါ worst case scenarios ပေါ့နော်အကောင်းဆုံးအခြေအနေ best case ဆိုလို့ရှိရင်တော့သူကဘာပဲဖြစ်မလဲဆိုရင်အားလုံးဒီ swap လုပ်ပြီးသားဖြစ်တဲ့အတွက်နှိုင်းရှင်တာတစ်ခုအတွက်ပဲလုံးဝမှာဖြစ်တဲ့အတွက်သူ့ရဲ့သွားတဲ့ဒီ time complexity ဒီဘာနဲ့ညီမလဲဆိုလို့ရှိရင် O of n နဲ့ညီပါမယ်
အဲ့တော့ဒီ time complexity တွေကိုcomplexity ကို measurement လုပ်တာအများကြီးရှိပါတယ်เนาะဒီနေ့ပြောပြတာက time complexity နဲ့ build notation ကိုမိတ်ဆက်လေးပြောပြတာဖြစ်ပါတယ်ဒါတွေကိုဘာလို့သိဖို့လိုအပ်တယ်လဲဆိုရင် program တွေကိုရေးလာတဲ့အခါမှာကိုယ်တိုင်ရေးလာပြီး code တွေအများကြီးရေးလာတဲ့အခါမှာကိုရေးလိုက်တဲ့ code ဒီ efficient ဘယ်လောက်ဖြစ်တယ်လဲ data size သေးသေးလေးအတွက်ပဲလုပ်တာလား data size ကြီးတာအတွက်အသုံးပြုတာလို့အဆင်ပြေထိုင်မလားပေါ့เนาะဥပမာ bubble source တို့ linear search တို့ဒါတွေဒီdata size ငယ်တာတွေအတွက်တော့အဆင်ပြေပေမဲ့ data size ကြီးလာတဲ့ဟာဆိုလို့ရှိရင်လုံးဝအဆင်မပြေတာကိုတွေ့ရပါလိမ့်မယ်အဲ့တော့အခု O1 တို့ ON တို့ ON square တို့အပြင် other build notation တွေရှိပါတယ်ကြာမြင့်ချိန်တွေကဘယ်ပေါ်မှာမူတည်သွားလဲဆိုတော့ logarithm ratio နဲ့တူညီသွားတာတို့เนาะ n log n နဲ့တူညီသွားတာတို့ဒါမျိုးတွေလည်းရှိပါသေးတယ်အဲ့တော့ဒီနေ့အတွက်ကတော့ဒီဗီဒီယိုလည်းရှေ့သွားပြီဖြစ်တဲ့အတွက်ရှင်းပြခြင်းနဲ့ time complexity နဲ့ build notation ကဒီလောက်ပါပဲအားလုံးပဲပို့ပြီးတော့ကောင်းမွန်တဲ့ programmer တွေဖြစ်ကြပါစေ။